အကြီးတစ်ခုနဲ့သာနေခွင့်ရမယ်ဆိုရင်မော်ဒရက်လို့ခေါ်တဲ့ကမ်းရစ်တစ်ခုသာသွားခွင့်ရမယ်ဆိုရင်ဒါမှမဟုတ်လို့ရှိရင်အရင်လိုချင်တဲ့နောက်ဆုံးပေါ်မိုဘိုင်းဖုန်းတစ်ခုသာအသုံးပြုခွင့်ရမယ်ဆိုရင်ကျွန်တော်တော့ကျွန်မတော့အရင်ပျော်မိပါပဲဒါကလူတော်တော်များများပြောမိတဲ့အကြောင်းအရာလေးပါလူတော်တော်များများကဒီဟာသာဖြစ်ခဲ့ရင်ငါတော့အရင်ပျော်မိမှာပဲဒီဟာလေးသာရခဲ့ရင်ငါတော့အရန်ကိုချိန်နေမှာပဲလူအများစုပြောကြပါတယ်ပြဿနာဘာလဲဆိုတော့တိတ်အကျိုးမရှိတာဘာလဲဆိုတော့ကျွန်တော်တို့ဒီကိုယ်မှာမရှိတဲ့အရာတွေကိုအာယုံဆိုင်ရင်ဆိုင်ရင်အော်ဒါရရင်တော့ငါပျော်မှာပဲလို့ကိုယ့်ရဲ့ပျော်ရွှင်မှုကိုအပြင်မှာတော့ပေါ်ထားတယ်အဲ့လိုလိုရင်းလိုရင်းနဲ့ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ကိုယ်မှာရှိနေတဲ့အရာတွေကိုမေ့သွားတယ် Laws of success ရဲ့နေရာမှာတခုကပါလဲဆိုတော့အောင်မြင်မှုရဲ့နေရာမှာတခုကမိမိမှာရှိတဲ့အရာတွေအရင်ဆုံးတန်ဖိုးထားပါပြုစုပြောင်းထောင်ပေးပါရေလောင်းမှာပေါင်းမင်းနဲ့နှုတ်ပါကိုယ့်ကိုယ်ကိုအရင်ကျင့်တဲ့နေမှသာလင်အပြင်အရာတခုမိလိုချင်တဲ့အရာတခုကိုသွားဖို့ရအတွက်ဒီအရာတွေကပေါင်းကူပေးပါလိမ့်ဥမာမိမိကငွေကြေးချမ်းသာတယ်မိမိကလက်ရှိရှိနေတဲ့မိမိရဲ့ပတ်စံမိမိလက်ရှိရှိနေဒီဘဝမိမိကလက်ရှိရှိနေတဲ့မိသားစုမိမိကလက်ရှိရှိနေတဲ့ team ဒါတွေအားလုံးမချေမနှက်ဖြစ်နေတယ်ဆိုရင်မိတ်ဆွေပြင်မာရှိတဲ့လိုချင်တဲ့အရာတွေကလာမှာမဟုတ်ရှိတဲ့ဘဝအရင်ဆုံးချိန်နဲ့ပါပျော်ရွှင်ပါချိန်နဲ့အရာတွေအားလုံးဖြစ်လာပါလိမ့်မယ်ဟုတ်ကဲ့ပါအကျိုးရှိမယ်လို့ယုံကြည်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေအတွက်အကျိုးရှိခဲ့တယ်ဆိုရင်အကျိုးရှိမဲ့တခြားတငယ်ချင်းတွေကိုလည်းရောက်လိုက်ပါအားလုံးအောင်မြင်ပျော်ရွှင်တဲ့နေ့လေးတွေဖြစ်ပါစေ Bye for now